ဖြစ်လာမယ်လို့ကျွန်မကတော့ထင်တယ်။နဲ့မဆိုအခုဓာလီကားတွေရောအစာဦးရောဒီအစည်းအဝေးခမ်းမကြီးဆိုကျွန်မတို့ဆရာတော်ကြီးပြီးကသာလာကြည့်ရဆိုလွတ်တော်နဲ့တောင်ရှင်လို့ရပါတယ်။အရန်သားသားနာနာနဲ့အရန်လောက်ထတာကိုထိုင်တဲ့ခုံတွေကနေကိုအကုန်လုံးမေးခွန်းမေးမယ်ဖြေလုံးမယ်အကုန်လုံးဆရာတော်ကြီးစီမံထားခဲ့တာအရန်ကောင်းခုဆိုအရန်စုပ်ပြတ်တတ်နေရတယ်ကျွန်မတို့စိတ်လည်းမကောင်းဘူးဝမ်းလည်းနေဆရာတော်ကြီးကိုပဲကျွန်မကတော့ဒီနေရာနေပြီးတော့ပြန်ပေးကြပါလို့အညွန့်ညွန့်တောင်းပန်ခြင်းပါတယ်ဂျာမေကွန်မေးမဲ့ပုဂ္ဂိုလ်များရှိပါသေးလားအားလုံးလည်းရှင်းတော့ပြီထင်ပါတယ်ဆရာတော်ဘုရားကြီးရှင်းတာကိုခုနမေကွန်နေမေးလို့ရှင်းပြတာတွေကိုခုနဘုန်းကြီးတို့ဓာကြီးဥထင်စောပိုင်ဆိုင်မှုမပိုင်ဆိုင်မှုတရားဥပဒေကြောင့်ရဖြစ်လာနိုင်တဲ့အားတွေရှင်းပြတာရောဆိုရင်အားလုံးနားလည်သဘောပေါက်ပြီလို့ထင်ပါတယ်အဲ့တော့ဘုန်းကြီးတို့ဆရာတော်ကြီးဘုရားကြီးပြောသလိုပဲဘုန်းကြီးတို့တန်ခါအချင်းချင်းမြန်မာနိုင်ငံသားအချင်းချင်းကိုယ်နိုင်ငံမှာလည်းပဲအခုအချိန်မှာအဖက်ဖက်ကနေပြီးတော့ငြိမ်းချမ်းရေးတွေရယူပြီးတော့ဟိုးအရင်အစိုးရလက်ထက်တုန်းကမပိုင်ဆိုင်မဲနဲ့ကျူးကျော်ပြီးတော့ယူထားတဲ့မြေတွေယာတွေလယ်တွေကိုတောင်မှပိုင်ရှင်တွေကိုပြန်ပေးပြီးတော့အဲ့ဒီလိုငြိမ်းချမ်းရေးတွေယူနေတဲ့အချိန်အခါမျိုးမှာဘုန်းကြီးတို့ကုပီတန်ဆရာတော်ဘုရားကြီးကဘုန်းကြီးတို့ကိုယ်တိုင်ဥဆောင်ပြီးတော့နိုင်ငံခြားမှာသာသနာပြုကျောင်းတွေလုပ်နေတဲ့အချိန်အခါမျိုးမှာဆရာတော်ကြီးဘုရားကြီးအမိန့်ရှိသလိုပဲနိုင်ငံခြားမှာထိမ့်သိမ့်မဲ့အရေးချင်းပြည့်ဝတဲ့တန်ဃာတော်တွေဟာဒီကျောင်းကြီးကိုဆရာတော်ဘုရားကြီးပြန်မကြွလာတဲ့10နှစ်အတွင်းမှာနိုင်ငံခြားနဲ့သာသနာပြုတန်ဃာတော်တွေပြတ်တောက်တယ်လို့ဖြစ်သွားတဲ့အတွက်ကြောင့်ဆရာတော်ဘုရားကြီးပြန်လဲသတင်းသုံးပြီးတော့ training ကျောင်းကြီးပြန်လုပ်ဖို့အစီအစဉ်ရှိနေတဲ့အချိန်ခါမှာအခုလိုတန်ဃာတော်တွေအချင်းချင်းညီညွတ်ညွတ်နဲ့ဟိုဆရာတော်ဘုရားကြီးလက်ရှိပိုင်ဆိုင်တဲ့ကုမာတဏိသုခကျောင်းတော်ကြီးမှာ training သင်တန်းတွေယဉ်ကျေးမှုသင်တန်းတွေအဖက်ဖက်ကယူယွင်းနေတဲ့မြန်မာနိုင်ငံမှာဘာသာရေးလူမှုရေးစတဲ့အဲ့ဒီကိစ္စတွေကိုသင်ကြားပေးနိုင်တဲ့ဒီကျောင်းတော်ကြီးကိုပြန်လဲပြီးတော့ training school ဟိုဟာတွေပေါ့လေသင်တန်းတွေပေါ့အဲ့ဒီသင်တန်းတွေကိုတိုးတက်အောင်လုပ်နိုင်ဖို့အတွက်ဆရာတော်ဘုရားကြီးကရည်ရွယ်ချက်ရှိတဲ့အတွက်အေးချမ်းချမ်းနဲ့ဘုန်းကြီးတို့လုပ်ခဲ့တာဆရာတော်ဘုရားကြီးအခုဆိုရင်ဒါသတင်းသုံးတာ8လရှိပါပြီဆရာတော်ဘုရားကြီးဟာ8လဆိုတာဟာဘုန်းကြီးတို့နိုင်ငံခြားမှာဟိုကျောင်းတွေမှာသွားတယ်ဆိုရင်အလုံးစုံတစ်ပတ်9ရက်ဒါမှမဟုတ်လို့ရှိရင်အများဆုံး1လလောက်ပဲသူတို့သတင်းသုံးမှုတာပါအခုမြန်မာနိုင်ငံမှာ8လသတင်းသုံးတယ်ဆိုတာကိုကဘုန်းကြီးတို့တရားဓမ္မတွေလည်းပဲသဘောပေါက်နိုင်ပါတယ်မြန်မာနိုင်ငံမှာမြန်မာလူမျိုးတယောက်မြန်မာနိုင်ငံကမွေးဖွားခဲ့တဲ့မြန်မာနိုင်ငံသားတယောက်နိုင်ငံခြားမှာကြီးပွားပေမဲ့ကိုမြန်မာနိုင်ငံမှာအဖက်ဖက်ကယူယွင်းနေတာတွေကိုပြန်လဲပြီးတော့တန်ဃာပိုင်းဆိုင်ရာလူပိုင်းဆိုင်ရာအကုန်လုံးဆိုင်ရာတွေဟာတိုးတက်အောင်လို့ပြုလုပ်ဖို့ရန်အတွက်ပြန်လာတဲ့အချိန်ခါမှာဒီလိုအကြောင်းအရာတွေကြားရတဲ့အခါကျတော့တရားဓမ္မတွေလည်းစိတ်မချမ်းမသာဖြစ်တယ်ကြားရတဲ့ပုံကိုယ်တွေလည်းပဲနှလုံးမသားမရဖြစ်တယ်ဒါကြောင့်ဒီကနေ့အားလုံးရှင်းပြတဲ့ကိစ္စမှာတော့ဟိုတိုင်းလုံးတပြည်လုံးသိတဲ့အကြောင်းအရာတွေဖြစ်တဲ့အတွက်ကြောင့်ဘုန်းကြီးတို့မဖြစ်မနေဆရာတော်ဘုရားကြီးဒီနေ့မလေးရှားနိုင်ငံပြည်နယ်ကျောင်းမှာကထိန်ပွဲကိုကြွနေတဲ့အချိန်ခါမှာပဲဘုန်းကြီးတို့ပြန်လဲပြင်ပြီးတော့ဆရာတော်ဘုရားကြီးဒါကတော့ပြည်သူပြည်သားတွေကဒီလိုတန်တရားတွေဖြစ်နေပါတယ်ဒါကြောင့်မလို့ဒါလေးကိုတော့ရှင်းပေးပါဆိုပြီးတော့ဘုန်းကြီးတို့ပြန်လဲပင့်ဆောင်ပြီးတော့မနေ့ညနေမှာဆရာတော်ဘုရားကြီးတက်တော့ကြီးလာပါပင်ပန်းနဲ့ဆရာတော်ဘုရားကြီးပြန်ကြွလာတာဖြစ်ပါတယ်ဒါကြောင့်အားလုံးမီဒီယာများနဲ့တကွာတရားတော်များတို့လည်းပဲဒီကနေ့ရှင်းပြတဲ့ရှင်းလင်းချက်အားလုံးဟာသက်သေသက်ကာယအထောက်အထားနဲ့တကွာခိုင်လုံးဆရာတော်ဘုရားကြီးကမေတ္တာထားပြီးတော့ရှင်းပြတာဖြစ်ပါတယ်အားလုံးပဲရှင်းသွားပါပြီဒါကြောင့်မလို့မရှင်းလင်းတဲ့အချက်တွေလိုအပ်တဲ့အချက်လေးတွေများရှိရင်လည်းပဲဘုန်းကြီးတို့မှာထမ်းပါတော်၎င်းဆရာတော်ဘုရားကြီးတို့ထမ်းပါတော်၎င်းဆိုင်ရာပုဂ္ဂိုလ်များထမ်းပါတော်၎င်းမေးမြန်းနိုင်ပါတယ်နော်မေးမြန်းတဲ့အစီအစဉ်ကတော့ဒီလောက်တင်ဆိုရင်သင့်တော်ပါပြီတကယ်လို့နောက်ပိုင်းမှာပေါ့ဒါဟိုလွတ်လပ်နဲ့ပြောကြဆိုကြဆွေးနွေးကြမယ်ဆိုလို့ရှိရင်လည်းပဲဆွေးနွေးနိုင်ပါတယ်ဘုန်းကြီးတို့ဒီမှာ10နာရီလောက်ဆိုလို့ရှိရင်တော့ဒီခန်းထဲအားလုံးပြီးစီးသွားမှာပါဘုန်းကြီးတို့နောက်အစီအစဉ်တွေလည်းရှိသေးတဲ့ခါကျတော့ခုနလိုဟို television ပုဂ္ဂိုလ်များဒါမှမဟုတ်ရင်အခြားပုဂ္ဂိုလ်များမေးခြင်းနဲ့မေးခွန်းများသီးသီးသန့်သန့်ရှိတယ်ဆိုလို့ရှိရင်လည်းပဲအချိန်ယူပြီးတော့မေးမြန်းပြီးတော့တူနဲ့တူတယောက်နဲ့တယောက်ညီညွတ်ညွတ်နဲ့တိုင်းပြည်အကျိုးသာသနာအကျိုးကိုပံ့ပိုးကူညီသွားကြပါလို့ဘုန်းကြီးတို့မေတ္တာရပ်ခံရင်းနဲ့ဘုန်းကြီးတို့ရဲ့ဒီကနေ့အစီအစဉ်ကိုဒီမှာရင်ဒီကုန်းချုပ်ပါမယ်ခွန်ကြီးတို့
အားလုံးလည်းချီပြီးတော့ဇယံတော်ဘောဓိယာမူလေးနဲ့သတင်းစာရှင်းလင်းပွဲရဲ့အောင်မြင်မှုအထိမ်းအမှတ်အနေနဲ့ဘုန်းကြီးတို့အဲ့ဒါဇယံတော်ဘောဓိယာမူလေးကန္တာရွတ်ဆိုပြီးတော့နေကုန်းချုပ်ပါမယ်ဇယံတော်ဘောဓိယာမူလေးတကြနန္နန္ဒီဝဒနောဧဝမေဝဇယောဟောတုဇယသူဇယမင်္ဂလေးအပရာဇိတဗန္လင်္ဂေတိတေဘုဒ္ဓဝိပုဂ္ဂလေအဘိသေကေသဗ္ဗဗုဒ္ဓနာအခပတ္တောပမောတတိသူနေခတံသူမင်္ဂလံသုဘဘာတံသုဩဋ္ဌိတံသုခနောသူမုဟောတောသသွေထံမြမစာရိတုပရခိနံကာယကမ္မံဝါစာကမ္မံပရခိနံပရခိနံမနောကမ္မံပဏိတိတိပရခိနေပရခိနာနိကတဝါနလဗန္တတိပရခိနေတိအရာလတ္တသုခိတာဝိဒုံလာဗုဒ္ဓသာသနေအာရောဂသုခိတာဟောထသာသဗ္ဗိညာတိပိဗုဒ္ဓသာသနာတို့လည်းဗုဒ္ဓသာသနာစီရန်တိတ်တု၃ချိန်ရွတ်ဆို၍ခန္ဓာကိုပါမယ်ဗုဒ္ဓသာသနာစီရန်တိတ်တုဗုဒ္ဓသာသနာစီရန်တိတ်တုဗုဒ္ဓသာသနာစီရန်တိတ်တုအလုံးတယောက်လာကြတဲ့တန်ဃာတော်ရှင်များနဲ့တကွာမီဒီယာသတင်းစာနဲ့စီးစီးမှမီဒီယာပုဂ္ဂိုလ်များတရားဓမ္မများအားလုံးကိုလည်းဘုန်းကြီးတို့အားလုံးကနေပြီးတော့ကျေးဇူးတူပကာရတင်ရှိပါကြောင်းပြောကြားရင်းနဲ့ဒီခန္ဓာကိုအားလုံးပြည့်စုံကြပါပြီ